ပိုင်လော့များနှင့်အင်တာဗျူးခြင်းသို့မဟုတ်ပိုင်လော့များ၏ဘဝတည်းသို့ဝင်ရောက်ခန်းစားကြည့်ခြင်း။ပိုင်သုံးပိုင်လော့ကြောင်လေးကျွန်တော်ကြောင်လေးလို့ခေါ်ကြပါတယ်အသက်က22နှစ်ရှိပါပြီအခုလက်ရှိဂလုံစစ်ကြောင်း SUAVF G3 မှာပိုင်လော့အဖြစ်တာဝန်ထမ်းဆောင်နေပါတယ်ယူဂျီလိုတုံးကတော့ဟိုနားခွဲဒီနားခွဲပြီးရင်အိမ်မှာပြန်အိတ်နှက်နေအသက်ကလည်းငယ်အလုပ်ကလည်းရဲစခန်းဘေးဆိုတော့ကျွန်တော်လုပ်တာလို့မထင်ကြဘူးလေကျွန်တော်လည်းမတည်ဘူးပဲထင်တာဒါပေမဲ့ရဲတွေကတော့တိတယ်တဲ့ဗျအိမ်ကိုဝင်ဖမ်းပါလေရောစစ်ကား၅စီးနဲ့ကိုအိမ်အောက်မှာဝိုင်းလာတာကျွန်တော်ကတော့မသိသေးဘူးပုံမှန်ဆိုအလုတ်ကညနဲ့တော့မနေ့ဆို10နိုင်ကျော်မှနူတာအဲ့ဒီနေရာမှာလူကအစိုးကြီးနိုးပြီးတော့အိမ်သာတက်နေတာအိမ်သာတွေကလည်းအထွက်တကောင်သားတွေကအိမ်ရှင်တို့အိမ်ရှင်တို့ဆိုပြီးအော်ခေါ်နေတာနောက်တစ်ယောက်ကလည်းခေါ်မနေနဲ့ဝင်ွားဆိုပြီးချန်စီယိုကတကောင်ကိုဖျက်နေတာတွေ့လိုက်ရောဘယ်ရမလဲကျွန်တော်လည်းပြေးဖို့ပြင်တာပေါ့ပြေးဖို့လှုပ်တော့မှခွေးတွေကကျွန်တော်ကိုမြင်ပြီးလှမ်းပြစ်တာကံကောင်းလူဘေးနားအိမ်နေရန်ကိုဖွာကနေထိသွားတာအဲ့ဒါနဲ့အိမ်နောက်ကခုနှစ်ပေလောက်ရှိတဲ့နေရန်ကြီးကိုဘလို့ရအောင်ကြော်လာလဲမသိတော့ဘူးအရှိတဲ့ပစိုးကညှိပြီးပြဲကြံခဲ့လို့ပြဲလက်စပစိုးအပိုင်းတူလေးနဲ့လွတ်အောင်ပြေးလာခဲ့ရတယ်ပြီးတော့မှအဖွဲကိုဖုန်းဆက်ကြောင်းကြားစရာရှိရာတွေကြားကျွန်တော်လည်းလွတ်မြောက်နေမြေဘက်ကိုဆက်ပြေးမဘုံတင်အတူကလေးကိုကာယံပြီးခီးဆက်လာခဲ့တာရောက်ခါနီးဗအန်ဂိတ်မှာမှမိတာပဲကျွန်တော်အပါဝင်11ယောက်လုံးရဲပေါ်ပြီတေးပြီပေါ့ငါတို့တော့ဆိုပြီးဖြစ်တာခွေးတကောင်ကလည်းဘာတွေလာပွားနေလဲမသိဘူးရှေ့မှာထောင်ချလို့ရတယ်ဒီရော၈နှစ်၁၀နှစ်အနည်းဆုံးပဲဘာညာနဲ့နောက်ဆုံးမှထောင်မကြခြင်းတယောက်တောင်းစီပေးခဲ့ဆိုမှကျွန်တော်တို့ပျော်ပျော်ကြီးပေးပြီးထွက်လာခဲ့တာအခုဂလုံကိုရောက်တဲ့အထိပဲရောက်ရောက်ချင်းတော့အခြေခံစစ်တင်တန်းတက်တာပေါ့နောက်မှမိုင်းထုတ်လို့ရေးမှကူလုတ်ပြစ်တယ်ပြီးတော့ G3 အဖွဲ့စီမှာ face win နီးပညာသွားတင်ပြစ်တယ်အခုတော့ pilot ဖြစ်နေပြီပေါ့ဗျာ၄-၅လောက်ကဖြစ်ခဲ့တဲ့ concrete ကိုနှွေးရတိုက်ပွဲမှာပေါ့မှတ်မိကြအောင်လားမသိဘူးအဲ့တဲ့နေမှာပါဖော်ပြကြပါသေးတယ်လေရင်နေနဲ့ပတ်ချာလေးရွာတွေကိုဘုံကျဲသွားတယ်ဆိုတဲ့အခောက်ကပေါ့ကျွန်တော်တို့ G3 အဖွဲ့ကလည်းအဲ့ဒီမှာပါဝင်ကပြဖို့သွားကြတယ်ပေါ့ဖြစ်ချင်တော့အဲ့ဒီမှာတာဝန်ရှိတဲ့သူတွေကကျွန်တော်တို့အဖွဲ့ကို multi drone ဖွင့်နေမှားပြီးတိုက်ပွဲဖြစ်နေတဲ့နေရာနဲ့3ကီလိုမီတာအကွာလောက်ပဲရှိတဲ့နေရာကိုခေါ်သွားပါလိမ့်ရောအဖွဲ့ခေါင်းဆောင်နဲ့ဂလုံကတရေးဘူရုနဲ့အတူတူလေရင်လွတ်တင်မှုကွင်းလိုက်ရှာမယ်ဆိုပြီးလူတချို့နဲ့အတူထွက်သွားကြတယ်။ကြံခဲ့တဲ့ကျွန်တော်ရဲ့အဖွဲ့ရဲ့သူတွေအဲ့ဒီနားကတီယိုပင်အောက်မှာပဲရက်ပြီးစောင့်နေကြတယ်။အဲ့ဒီချိန်မှာပဲ helicopter ပေါ့အဲကျွန်တော်တို့ခေါ်ဆိုပစင်းပေါ့အဲ့ဒီပစင်းကကောင်းပေါ်တက်တက်ရန်နေဖြက်ပြန်ရောနှိမ့်နှိမ့်ကလေးဗျာကျွန်တော်တို့လည်းအဲ့ဒီတီယိုပင်အောက်မှာပဲဝတ်ပြီးပုန်းနေကြရတယ်ခေါင်းဆောင်နဲ့တရေးဘူရူကတော့တော်တဲ့ဝင်ပြီးပုန်းနေကြတယ်လို့ပြောတယ်ပဇင်းကလည်းနှစ်ပတ်သုံးပတ်ဝဲနေလိုက်တာတော်တော်ကြာမှဝေးဝေးကိုရောက်သွားတော့တယ်အဲ့ဒီပဇင်းကပြစ်တဲ့အတန်တွေကလည်းစူးညံနေရပဲရွာတွေထဲကိုပြစ်ချတာနော်အဲ့ဒီပဇင်းသွားတော့မှပဲခေါင်းဆောင်တို့ကကျွန်တော်တို့ကိုပြန်လာခေါ်တယ်ပြီးတော့ဒီမှာလေရင်လွတ်တင်မှုကွင်းရအဆင်မပြေဘူးနောက်နည်းနည်းပြန်ဆုပ်ပြီးကွင်းပြန်ရှာမှအဆင်ပြေမယ်လို့ပြောတော့အကုန်ကားပေါ်တက်ပြီးဘက်ဂီယာထိုးကြတယ်အဲ့လိုကွင်းရှာဖို့သွားနေတော့မှပဲပဇင်းတကောင်ကကျွန်တော်တို့ကားနောက်တန်းတန်းလိုက်ပါလိရောရဲဘော်တွေကပဇင်းကိုလည်းမြင်ရောကားမောင်းနေတဲ့တရေးဘူကိုအော်ပြောတဲ့သူကပြောကားကိုပုတ်ပြီးပြောတဲ့သူကပြောလိုက်တာတရေးဘူကလည်းကားကိုဘရိတ်ဆောင်းအောင်လိုက်တော့ပြုတ်ကြတဲ့သူကကြလဲကြတဲ့သူကလဲနေအကုံလုံးဝရုံးသုံးကနေဖြစ်ကုန်ရောပေါ့ဗျာပြီးတော့မှအကုံကားဘောကခုံချပြီးပြေးကြရောအဲကျွန်တော်လည်းခုံချလိုက်တာဘေးနားမြောင်းလေးတွေရောက်သွားတယ်ကန်ဆိုးကျင်တော့ဗျာခါချင်းအုံသွတ်တိုက်မိပြီးခါချင်းတွေဝိုင်းကြိုက်လို့နာလိုက်တာမပြောပါနဲ့တော့ခါချင်းတွေကြိုက်ပါတယ်ဆိုမှကိုယ်လုံးနဲ့ vest ကိုဝတ်မိပြီးသားဖြစ်နေလို့ချွတ်မညာပြုတ်မညာနဲ့အော်လို့ကလည်းအဆင်မပြေနဲ့အောက်အီးခံလိုက်ရတာတော်တော်ဆိုးဆိုးဆိုပါတော့နောက်တစ်ခုကနဂနီစစ်ကြောင်းကိုနီးပညာဖြန့်မှုသူတို့စီမှာမရှင်လုပ်ကြတဲ့အခါတုန်းကပေါ့ကျွန်တော်တို့ပုံမှန်မရှင်လုပ်တယ်ဆိုရင်အေးအေးဆေးဆေးပဲကိုင်းရလေလန်ဒင်းဆင်းမှုကြဲကြဲပြင်းပြင်းရှိတော့လောက်ရကန်ရအဆင်ပြေတာပေါ့အကန်ဆိုးတော့အဲ့ဒီမတိုင်ခင်ကရောမရှင်လုပ်မဲ့နေမှာပါမိုးတွေကရွာတယ်
မိုးရွာတော့ကွင်းနေရရေပြစ်မင်းရှင်လုံနေရင်လေမိုးကဖွဲ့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 နဲ့လင်းရလဲငကွားစုအကောင်သက်ဆိုင်ရာနေမြေခံလူကြီးတွေလာကြည့်ပါတယ်ဆိုမှ technical error တွေကတစ်ခုပြီးတစ်ခုဖြစ်ပြတယ်လူကြီးလာပါတယ်ဆိုမှလင်းရအချိန်တစ်ခုထိလေးပေါ်မရောက်နိုင်သေးဘူးလင်းကောင်းပြီဆိုရင်မိုးကရွာလင်းတင်မှုအဆင်မပြေနဲ့တပွဲလုံးဝါရီတွေများနေရောဗျာနောက်ဆုံးမူဖွားဖွားလေးတွေပဲကြာတော့တာနဲ့မရှင်စလို့ရပြီလင်းကိုလည်း take off ကောင်းကောင်းလုပ်ပြီးလေးပေါ်ရောက်သွားပြီဘုံသီးချပြီးပြန်လာလေရင်ဆင်းဖို့ပဲကြံတော့တယ်ဒီတခါလေရင်ဆင်းတာကျွန်တော်အတွက်တော့ challenging ဖြစ်ပါတယ်အရင်ကကွင်းထဲကိုဆင်းရံကနေအခုကတလန်းမောင်းကတ္တရာလမ်းချင်းလေးပေါ်ကိုမရရအောင်ဆင်းရမှာဖြစ်တော့ရင်တထိတ်ထိတ်နဲ့ဆင်းလိုက်တာကန်ဆိုးကျင်တော့ downwind tailwind ပေါ့နော်လေရင်နောက်ကနေတိုက်လာတဲ့လေကြောင့်လေရင်ကအရင်ကထက်အရှိန်ကြီးများများနဲ့ကိုယ်စီတက်တက်ကြီးလာနေတာကိုဘာမှလုပ်ချင်မရပဲဝင်တိုက်ပါလေရောဟုတ်ပါတယ်လေရင်တိုက်ခင်ရလဲပရမအူဆုံးပိုက်လော့ဆိုတာကျွန်တော်ပဲဖြစ်မယ်ထင်တယ်ဗျကံကောင်းကျင်တော့လေရင်ပန်ကာတွေကတိုက်တဲ့အချိန်မှာပန်ကာတွေဆက်လဲမနေလို့ပဲပန်ကာတွေမလဲနေတာတော့လေရင်တိုက်ခင်ရပြီးတော့ကျွန်တော်ခွေခွေလေးလဲကြသွားတာပဲအချို့တော့နဲ့လက်မှာတော့ချစ်ရပွန်းရတွေနဲ့တွေးတော့နည်းနည်းစုသွားတာပေါ့ဗျာလေရင်ကတော့ဘာဖြစ်သွားလဲဆိုတော့တောင်ပန်နေကျိုးသွားပါတယ်အဲဒါကတော့ဒီတသက်လုံးမှာမေ့မှာမဟုတ်တဲ့ကြီးစရာအဖြစ်ပြက်အမှတ်တရတွေပေါ့ဗျာကေးကတော့မစ်ရှင်ဆက်လုပ်လုပ်ချင်ပါတယ်ဘုံသီးနှလုံးနဲ့ခုနှစ်ကောင်သေးတာပဲအဲ့ဒီဘုံသီးတွေရဲ့စေ့ပင်တွေတော့လက်စုပ်လုပ်ပြီးဝတ်ထားတာဒီနေ့ထိပဲဗျာနောက်ပိုင်းလဲသူတို့တွေသေကြတယ်မရှိဘူးဆိုရင်ကျွန်တော်လက်ချက်နဲ့အကောင်150သေးဒဏ်ရာရလဲ150လောက်အဲ့ဒီထဲမှာမှရာတို့ကြီးအပွင့်ခက်တွေလဲပါတယ်ကြည်သူရိယအဖွဲလိုက်လှုပ်ဆောင်ထားတဲ့မှတ်တမ်းတွေကိုမှတ်မိတဲ့လောက်ကျွန်တော်ပြောပြလိုက်တာပါကျွန်တော်နောက်ပိုင်းရတဲ့ case တွေကိုတည်တည်ချာချာမမှတ်ထားဖြစ်တော့ဘူးအဓိကကစစ်ခွေးတွေကိုတပ်ဖို့ဆိုတာထက်လူကျင်တဲ့ပန်းနိုင်ကိုရောက်အောင်သွားကျင်တာမျိုးပါမတပ်ဘဲရောက်ရင်တော့ပိုကောင်းတာပေါ့ဗျာစိတ်တက်ကတော့အတက်ကြတော့ရှိမှာပဲကျွန်တော်ကတော့စိတ်တက်ကြရင်လှုပ်ရှားရှိရာတွေကိုကုန်းယုံလှုပ်ပြီးတော့မိပလိုက်တယ်နားချိန်ဒီမှာရဲဘော်ရဲဘက်တွေနဲ့ပကတ်ကူစီမှာထိုင်ပြီးစကားဝိုင်းဖွဲ့တယ်။သူတို့ယူကြည်လို့တဲ့အကြောင်းနဲ့နားထောင်တော့ကျွန်တော်ကောင်တွေကမြို့ပေါ်မှာတော်တော်လက်ဆောင်ထက်ခဲ့တဲ့ကောင်တွေဗျ။လှုပ်ခဲ့တဲ့နေရာချင်းမတူကြပေမဲ့ရင်ဘတ်ချင်းတူကြတယ်။သွေးချင်းညီကြတယ်။ကန်းဒီမှာဖြစ်ခဲ့တော့ကပွဲဆိုရင်ကန်းဒီတွေကကျွန်တော်တို့ရဲဘော်တွေရှိတဲ့နေရာကိုဂျက်လင်ရင်ကနေဘုံသီးတွေအတွဲလိုက်အတွဲလိုက်ပစ်ချနေကြတော့ကောင်းငင်ပေါ်မှာအတိုင်းသားမြင်ခဲ့ရတယ်။စကားရည်ထည့်ရရင် immediate လှပါမယ် since တခုဖြစ်ကောင်းဖြစ်နိုင်ပေမဲ့ကျွန်တော်အတွက်တော့မူတီယူစီယာတခုတည်းမပိုခဲ့ဘူးကျွန်တော်တို့ရဲဘော်တွေကိုလည်းတစ်ချိန်ကျရင်ရန်သူတွေကြောက်နေရမယ်ဘုံကျဲလင်ရင်မျိုးတွေကိုပြန်လဲမောင်းနှင်ပေးနိုင်ခြင်းတဲ့စိတ်တွေပြန်လဲမွေးဖွားရင်စိတ်တက်ကြစရာတွေကိုကြော်လွှားနိုင်အောင်ကြိုးစားတယ်ပြည်သူတွေကိုပြောချင်တာကတော့အာတင်းထားကြပါအောင်ကြိုးစားနေကြပါတယ်ဒါပါပဲဟုတ်ကဲ့ပါပိုင်လော်များနဲ့တွေ့ဆုံခြင်းအပိုင်း3ကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အရေးတော်ပုံအောင်ကိုအောင်ရမည်